This is the day that the Lord has made. Pay out can see in NA. This is the day that the Lord has made. Yane di wan yao yane. Yeah. This is the day that the Lord has made. Pay out can see in NA. Hallelujah. This is the day that the Lord has made. Yane di wan yao yane.အားလုံးပဲမင်္ဂလာနံနက်ခင်းပါလို့အရင်ဆုံးနှုတ်ခွန်းဆက်ပါတယ်။ဖခင်ရဲ့ကျေးဇူးတော်နဲ့ဂရုဏာတော်ကကျွန်တော်တို့အရောက်စီတိုင်းပေါ်မှာကြွယ်ဝလျက်ပိုရှံလျက်ကောင်းကြီးမင်္ဂလာခံစားရပါတယ်။ထို့တူပဲ2020ခုနှစ်ရဲ့ဒီဇင်ဘာလတိုင်အောင်ပို့ဆောင်တော့ဖခင်ရဲ့ကျေးဇူးတော်ကိုသူပဲချီးမွမ်းတယ်။ဒီလအတွင်းမှာကျွန်တော်တို့ကြေညာထားသလိုပဲတရက်ပြီးတရက်ဖခင်အသုံးပြုတဲ့ဆရာဆရာမအများကခရစ်မတ်သတင်းကောင်းဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်တို့ကိုနှုတ်ကပတ်တော်အားဖြင့်ခွန်အားပေးခဲ့ကြတာအားလုံးလည်းကောင်းကြီးခံစားမယ်လို့တကယ်ပဲယုံကြည်မျှော်လင့်ပါတယ်။အစီခံခဲ့ကြတဲ့ဆရာဆရာမများအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်လို့ထပ်ခါပြောလိုပါတယ်။ဒီနေ့မနေ့မှာတော့ကျွန်တော်တို့အတွက်ဖခင်ပြင်ဆင်ပေးထားတဲ့အသစ်တော်နှုတ်ကပတ်တော်ဖခင်ကကျွန်တော်တို့ကိုကောင်းကြီးပေးမဲ့နှုတ်ကပတ်တော်အစဉ်အသင်းရှိနေပါပြီ။ဒီနေ့နှုတ်ကပတ်တော်အပြင်ခွန်အားပေးမဲ့သူကတော့ကျွန်တော်တို့ချစ်ခင်လေးစားရတဲ့သခင်ဆိုတာလည်းအရင်ကောင်းတယ်။နှုတ်ကပတ်တော်ဝေငှရင်လည်းလူမြောင်များစွာအတွက်အမြဲတမ်းကောင်းကြီးဖြစ်ပြီးတော့ကျွန်တော်တို့ခွန်အားယူရတဲ့ဆရာကြီးတစ်ပါးဖြစ်တဲ့ဆရာကြီး Raven ဦးညွန့်လဖြစ်ပါတယ်။သူထံကနေပြီးတော့ဒီဆိုချီးမွမ်းခြင်းနဲ့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးခြင်းကိုကျွန်တော်တို့အထူးတကားနှလုံးသားတကားတွေဖွင့်ပြီးတော့ကျေးဇူးကြပါစို့ဆရာကြီးကိုယေရှုနာမ၌ဖိတ်ခေါ်ပါရစေ။အားလုံးမင်္ဂလာပါ။ကျေးဇူးတော်ကြောင့်2020နောက်ဆုံးလဒီဇင်ဘာလကိုရောက်လာပြီဖြစ်ပါတယ်။နိုဝင်ဘာလ30ရက်နေ့ဒီကောင်းရန်ကျော်လာနဲ့အသင်းတော်အသီးသီးကလူမြန်မာတွေမှာတော့ကြတယ်လေဆိုရင်တအိမ်စင်းနေတဲ့လိုက်နာပြီးတော့ကွန်ဆက်ပါလေ။အင်းရှင်ရောက်လာတဲ့ပေါ်ကြတဲ့ Sweet December Sweet December ဆိုတဲ့နေ့ပဲလားချိုးမိန်တော့ဒီဇင်ဘာလဖြစ်ပါတယ်ဒီဇင်ဘာလမှာဘာကြောင့်ချိုးမိန်ရတယ်စဉ်းစားလို့ရပါလေဒီဇင်ဘာလမှာဘာကြောင့်အလောက်တော့ပျော်ပွေ့နေလဲပျော်ရွှင်နေရလဲမမြောက်နေရလဲလို့စဉ်းစားရင်ဖြစ်တဲ့ဤကောင်းမှန်များဒီဇင်ဘာလရဲ့ပွဲတွေကတော့မှအရေးကြီးတဲ့ပွဲတွေဖြစ်ပါတယ်အဲ့ဒီပွဲကိုတော့ Christmas လို့ခေါ်ပါတယ်Christmas လာကယ်တင်ရှင်ယေရှုခရစ်တော်အပြစ်သားများကိုကယ်တင်ဖို့ရန်ဝေးပွားလာတဲ့နေ့ဒုနေ့မြတ်ကိုပြန်လည်သတိရတဲ့ချီးမွမ်းခြင်းကျွေးကြော်ခြင်းအမှုပြုနေတဲ့နေ့ရဲ့အချိန်အခါသမယပဲဖြစ်ပါလေ Christmas ဆိုတာခရစ်ယာန်တွေပြောမဟုတ်ပါဘူးကမ္ဘာသူဘာသာအားလုံးတွေသက်ဆိုင်ပါလေကမ္ဘာသူဘာသာအားလုံးတို့တွေဝမ်းမြောက်ဝမ်းသာစရာတည်နေဖြစ်တယ်ဒါကြောင့်ကျွန်တော်ဒီနေရာကနေဒီဓမ္မတင်ခြင်းတို့အပြင်ဘုံတို့ချီးမွမ်းပေးခြင်းပါလေလောကဝမ်းမြောက်ဖျားကြွားလာမြေကြီးဘယ်ကြီးခိုင်းနေThank you.
ဒီပါတဲ့ဓမ္မဒင်းချင်းအပြင်ရောက်စီကောင်းကြီးခံစားရမယ်လို့ယုံကြည်ပါတယ်လောကဝမ်းမြောက်ဘုရားကြွလာမြေကြီးမင်းရင်ခံယူတဲ့အမင်္ဂလာမှာမင်္ဂလာလို့ကူးရောက်တဲ့အချိန်အခါတည်းများဖြစ်တဲ့တွေ့ဒီကနေ့ဒီအချင်းအပြင်နဲ့ရောက်စီကောင်းကြီးပေးပါစေဒင်းချင်းရဲ့ဒီကမ္ဘာမှာများခရစ်မတ်ဒီခရစ်ယာန်ရဲ့ဝင်မဟုတ်ပါခရစ်မတ်ဆိုရယ်ယေရှုခရစ်တော်ဝေဖာခြင်းဟာခရစ်ယာန်တွေဒါကြီးပဲမဟုတ်ဘူးဆိုတာကျွန်တော်နားလည်လို့လို့ပါလေခရစ်မတ်ဆိုရယ်ယေရှုခရစ်တော်ဝေဖာခြင်းကကမ္ဘာသူကမ္ဘာသားအားလုံးနဲ့သက်ဆိုင်ရင်ဘာကြောင့်လဲဆိုရင်ရှမာသဲခရစ်ခိုင်တိငွေ27မှာပေါ်ပြထားတာကိုကျွန်တော်ဖတ်ပြချင်ပါတယ်ရှမာသဲခရစ်ခိုင်တိငွေ27မှာသားယောက်ျားကိုခွာမြင်နေပြီထိုအားဖြင့်မိမိလူလို့ကိုအပြစ်မှအကယ်ချွတ်မြေသူဖြစ်သောကြောင့်ယေရှုတော်မြင်ပြီးမဲ့ရသူကောင်းကင်တမန်ဆိုရယ်ကျမ်းစာမှာကောင်းကင်မှာပြောတဲ့စကားလေးကိုသူကရေးသားမှတ်တမ်းတင်ထားတာဖြစ်ပါလေ။သားယောက်ျားကိုဖမ်းမိမယ်။သူသားကြီးတဲ့မိမိလူတို့ကိုအပြစ်မှအကယ်ချွတ်မြင့်သူဖြစ်သောကြောင့်ယေရှုတော်ကြီးရင်ခေါ်မဲ့ခေါ်ရတဲ့တမ်းကိုပြောပါလေ။လူတွေအပြစ်သားဘဝကိုရောက်နေတာဒီကနေ့စဉ်းစားရင်ကဘာလူပါလာဖြစ်ပါလေ။အပြစ်ကဘယ်လိဘယ်ကနေဝင်လာလဲလို့စဉ်းစားရင်ကဘာဥစ္စာတွေကဝင်လာဖြစ်ပါလေ။ရတဲ့ဉာဏ်ကြီးမှန်စင်တဲ့ကွာလူယောက်ျားနဲ့လူမိန်းမကိုခံစင်းတယ်လူယောက်ျားကိုခံစင်းပြီးတဲ့အမပြားတဲ့ခင်ကပြောတယ်ဒီအရှင်ဘုရားမှာရှိတဲ့စားကြရတဲ့တောက်ကြရတဲ့အားလုံးကိုမင်းတို့စားနိုင်တယ်တောက်နိုင်တယ်ဒါပေမဲ့ချမ်းလေးမှာရှိတဲ့ကောင်းမကောင်းပြီးတော့ရပဲအသီးဘရောမစားနဲ့ရတဲ့ခင်မလားစားလို့ဒီလိုအိတ်ကအမှန်သိပဲဖခင်ရဲ့စကားနားထောင်ဖို့ပဲဖခင်ကသင်တာဖြစ်ပါတယ်လူသားတားလည်းမဟုတ်ဘူးသူတပါးသားမယားပြင်းမာလည်းမဟုတ်ဘူးဒါပေမဲ့လူမိန်းမကစာတမန်နဲ့သွေးဆောင်ခြင်းကိုခံပြီးတော့ဖျားယောင်ကြီးအောင်ရောက်သွားတဲ့အခါမှာဒီဖျားသခင်တားမြစ်ထားတဲ့ကောင်းမကောင်းသီးကျွမ်းရအသီးကိုစားမိတော့တယ်စားပြီးတဲ့အခါမှာခင်မုန်းတယ်ဟိုလည်းပြေးနေကြအဲ့ဒီအချိန်ကစပြီးလူနဲ့ဖျားကကင်းကွာသွားတယ်တနည်းအားဖြင့်တော့အဲ့ဒီအချိန်ကစပြီးလူထဲမှာအပြစ်တရားကြီးဝင်လာပါတယ်အပြစ်တရားဝင်လာပြီးတဲ့အခါမှာအဲ့အပြစ်တရားကြောင့်တဲ့ကျမ်းစာမှာကြည့်ပေခြင်းတရားလည်းဝင်လာပါတယ်ဖြစ်တဲ့ညီကောင်မများအပြစ်တရားကြောင့်ဘာဝင်လာလဲဆိုရင်ပေခြင်းတရားဝင်လာတယ်ယောမဟောဇာခန်းကြီး6အငယ်23မှာကြည့်ယောမဟောဇာခန်းကြီး6အငယ်23မှာပြောပါတယ်အပြစ်တရားဤခါကပေခြင်းပေသည်ခရစ္စကနာမထောင်လို့ဘုရားမိတ်တော်မူတဲ့ပြညာတရားတွေတစ်ချက်ကိုဖောက်ပြလိုက်လို့အပြစ်တရားဝင်လာတယ်အပြစ်တရားဝင်တဲ့အတွက်ဘုရားသခင်နဲ့ကင်းကွာသွားတယ်ဘုရားသခင်နဲ့ကင်းကွာသွားတဲ့အတွက်သေခြင်းတရားဝင်လာပါတယ်ဘုရားသခင်ကလည်းအမိန့်ချမှတ်တယ်အဲ့ဒီအသီးကိုမစားနဲ့စားတော်မူပြီးအင်္ဂံအမှန်သေရမယ်သေခြင်းဆိုတာဘာလို့ပြောတာလဲဆိုရင်ခန္ဓာသေခြင်းထက်လူထဲမှာရှိတဲ့ဝိညာဉ်သေခြင်းကပိုရင်းရှိပါတယ်ဒီကနေ့ဖြစ်တဲ့ညီကောင်မများကဘာမှာဖျားကိုကိုယ်ဝယ်ပြီးဖျားကိုရှာဖွေတဲ့ဖျားကိုနိုင်ဝင်ယုံနေတဲ့သူတွေဟာလူတွေပဲဖြစ်ပါလေတရိစ္ဆာန်တွေမဟုတ်ပါဘူးတရိစ္ဆာန်တွေကဖျားကိုပြုကိုယ်ဝယ်တာမရှိပါဘူးလူတော်ဝါတွေပဲဖျားကိုကိုယ်ဝယ်ဖျားကိုစီးကတ်တဲ့ဖျားကိုနိုင်ဝင်ယုံခြင်းပြုပါလေဘာကြောင့်လဲဆိုရင်လူထဲမှာဖျားကိုသိတဲ့ဉာဏ်ဝိညာဉ်ဆိုတာရှိပါလေဖျားကိုအထူးသိနေတဲ့အရာတွေကဘာဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်ကဘုရားကိုသိနေတယ်ဒါပေမဲ့ဘုရားသခင်ကနားမထောင်တဲ့အိကစားပြီးတော့အဲ့ဒီဝိညာဉ်ကသိပြီးဘုရားနဲ့ကင်းကွာသွားတယ်ဒါပေမဲ့လူသားတွေသိတယ်တမန်တော်ရှိတယ်အဲ့တမန်တော်ကလည်းအပြစ်ကင်းမှရောက်နိုင်ပဲဆိုတာကို
သိပေမဲ့လို့လူတွေကြိုးစားပါလေကြိုးစားပြီးမယ်မရပါဘူး။ဘာကြောင့်လဲလို့စဉ်းစားရင်ဘာဝရသခိုင်းသုံးအငယ်၁၉ရဲ့ဒုတိယပိုင်းလေးမှာပြောပါလေ။ထို့သောချိန်တွေလောကီသားအပေါင်းတို့သည်စကားတစ်ခုကိုမျှမပြောနိုင်ပေ။ဖျားသခင်ရှိတော်၌အပြစ်သင့်တော်သူဖြစ်ကြ၏။ဒီကနေ့ဖျားသခင်နာမနှောင်းနေတဲ့ဖျားရဲ့မိန့်တော်မူချက်ကိုဖောက်ဖျက်လိုက်တော့ကြောင့်လူတွေဟာစကားတစ်ခုကိုမျှမပြောနိုင်ပေ။ဖျားသခင်ရှိမှအပြစ်သင့်တဲ့လူဖြစ်တယ်။ဒီကနေ့စဉ်းစားရအောင်မိတ်ဆွေတို့အပြစ်ကင်းတဲ့လူမှကောင်းကင်နိုင်ငံကိုမြန်မာဖြစ်ပါလေ။အပြစ်ရှိတဲ့သူကတော့ဒါဝရမိငေးရဲ့ကိုချတဲ့ခြင်းခံရမှာဖြစ်တယ်။အဲဒီလူတွေကကြိုးစားတယ်၊ကာယကံမဲ့ဝစီကံမဲ့မတော်ကံကြောင့်လည်းလူတွေကအပြစ်တွေမှာပဲမြင့်မြော်နေတယ်။ဒီကနေ့အပြစ်တရားကြီးကသူကိုလွှမ်းခြုံသွားတယ်။ဒါကြောင့်ဒီကနေ့အပြစ်တွေကနေလွတ်မြောက်ဖို့ရန်လူတွေမျိုးမျိုးအဖုံပုံကြိုးစားကြပါလို့များတယ်။ကျမ်းစာကအဆက်ပြီးပြောတယ်ဗျာ။ယောမဩရစာခိုင်းသုံးငွေ20မှာထပ်ပြီးပြောပါတယ်။သောသောပညာတရားသည်ဒုစက်အပြစ်ကိုထင်ရှားစေသည်ဖြစ်သောကြောင့်ပညာတရားအပြစ်အားဖြင့်ဘုရားသခင်ရှိတော်၌အဘယ်သူမျှဖြောက်မှရာသူမရောက်ရာဘုရားသခင်ရှိတော်မှာတဲ့ပညာတရားအပြစ်အားဖြင့်ဘယ်သူမှဖြောက်မှရာသူမရောက်ရာကိုယ်တော်ကလုံးပါပေါင်းပါလေအကျင့်ဒီလာလေးဒီဆောင်ပါပေါင်းပါလေအမှုဒါနာလေးပြီးပါပေါင်းပါလေဒါပေမဲ့အဲ့ဒီအရာတွေဟာတဲ့ဘယ်လိုနည်းနဲ့မှဘုရားတခင်ရှိမှတင့်တယ်တယောက်ပတ်ပြီးသန့်ရှင်းရမှုကိုမဖြစ်စေနိုင်ဘူးတဲ့ကျမ်းစာကအတင်းပြောရတယ်အကျင့်အားဖြင့်ဘုရားတခင်ရှိတော်၌အပင်သူများဖြောက်မှတ်ရာသို့မရောက်ရာဒီတော့ကလူတွေဘယ်လိုလုပ်လဲချစ်တဲ့ညီကောင်မများလူဆိုတော့သေမျိုးလို့လည်းပြောထားပါတယ်လူသေပြီးရင်ဘယ်သွားမလဲဒါလည်းစဉ်းစားဖို့လိုပါတယ်ချစ်တဲ့ညီကောင်မများသေပြီးရင်ဘယ်သွားမလဲဒီတော့ကစဉ်းစားကြတယ်ပေါ်လာပါလေလူတွေကအကျင့်တရားတွေကုသိုလ်ကောင်းမှုတွေအလုံးဒါနတွေနဲ့ဘယ်လိုပဲကြိုးစားဗာမစ်စီဘုရားသခင်ရှိမှပဲလောကမှာအစ်တာတွတ်မှာမဟုတ်ဘူးတဲ့အဲ့တော့လူသေးရင်ပဲသွားမှလည်းစဉ်းစားကြပေါ်လာပါလေရှင်နေညီကောင်မများလူဟာသေပြီးရင်အလုံးကိုစိုးရိမ်တာဖြစ်လာပြီးကြိုးစားလို့မှမရဘဲဒါကြောင့်ယောဘပုဂ္ဂိုလ်အခန်း14ယောဘပုဂ္ဂိုလ်အခန်း14အငယ်30မှာပြောပါတယ်ယောဘပုဂ္ဂိုလ်ခိုင်းစရိငေတစေမှာလူကားတွေ၍ဆွေးမြေ့တတ်၏လူသည်အဘယ်ချုပ်ပြီးလျင်အဘယ်မှာရှိသနည်းဒီမေးဖို့လေးမိပါလူကားတဲ့သေပြီးဆွေးမြေ့မယ်မှန်ပါလေလူကသေပြီးရင်ကျော်သိနိုင်မှာသွားပြီးလုံနာမကြိုးဘဲလို့ရတယ်ဒါပေမဲ့အဲ့ဒီကိုခန္ဓာကတော့သေပြီးဝိညာဉ်ကပဲသွားမလဲလူထဲမှာဝိညာဉ်ရှိပါလေအဲ့ဒီဝိညာဉ်ဘုရားသခင်ရဲ့ဝိညာဉ်ကဘုရားသခင်ရဲ့အလိုတော်တိုင်းအသက်မရှင်ဘူးဘုရားသခင်ကသာနာမထောင်ဘူးဘုရားသခင်ကသာနာမထောင်ခဲ့တဲ့အတွက်ဒုစရိုက်ပြောင်းမှရောက်နေတဲ့ကံမှာလူသည်တဲ့သေအသက်ချုပ်ပြီးလည်းဘယ်မှာရှိမလဲအဖြစ်ကရှင်းပါလေလူကအသက်ချုပ်ပြီးရင်ဒီကနေ့ကိုယ်ကုသိုလ်ကောင်းမှုကိုယ့်အကျင့်ဒီလာကိုယ့်အလုံးသားတဲ့ဘယ်လိုနည်းနဲ့မှဖြောင့်မရဘူးမရောက်နိုင်ဘူးတဲ့အတွက်သူကသေပြီးသေချာတဲ့နန္ဒလာမရှိရဲအဲ့ဒါကတော့အပေလားလို့ပဲဖြစ်ပါလေအပေငရဲကိုလာဖို့ပဲဖြစ်တယ်ဒါပေမဲ့ဘုရားသခင်ကဒီကနေ့ချစ်တဲ့ဒီကောင်မှများချစ်ချင်းမေတ္တာနဲ့ပြောရတဲ့ဘုရားဖြစ်တယ်ဆိုတာကိုသိရှိခံစားနေရလို့ကြောင့်ရှင်ရခမဲခိုင်းသုံးငယ်16မှာကျွန်တော်တို့ကိုမျှော်လင့်ချက်ပေးပါတယ်ရှင်ရခမဲခိုင်းသုံးငယ်16မှာပြောတယ်ဘုရားသခင်ဤသားတော်ကိုတဲ့ယုံကြည်သောသူ့အပေါင်းတို့သည်ပျက်စီးခြင်းတော့မရောက်ဟာဖရာတကူရသည်ခြင်းသာဘုရားသခင်သည်မိမိ၌တပါးဒီသောသားတော်ကိုစွန့်တော်မူသည့်တိုင်လောကီသားတို့ကိုချစ်တော်မူ၏ဒီကနေ့ဘုရားသခင်ကလူတွေမတတ်နိုင်တဲ့အရာလူတွေကုသိုလ်ကောင်းကိုကျင့်သီလလူသားသားနဲ့ကြိုးစားပြီးအပြစ်ကလွတ်ဖို့ရန်မတတ်နိုင်တဲ့အရာကိုဘုရားသခင်ကလူတွေကိုချစ်တော်ကြောင်းနဲ့ဘုရားသခင်သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရတက်ကိုရစေခြင်းကဘုရားသခင်ဤမိမိ၌တပါးသောသားတော်ကိုစွန့်တော်မူသည့်တောင်လောကီသားတော်ကိုချစ်တယ်။သူကိုယ်တိုင်ကောင်းမြတ်ဘောလေးစည်းတွေကိုစွန့်ပြီးလူလောကမှာလူသားတွေကိုခိုင်ခဲ့ပါတယ်။လောကရဲ့နှစ်ပေါင်းတစ်ထောင်ကျော်ကဘယ်နေမျိုးမှာနွားတင်းတို့ခင်မှာမွေးဖွားလာခဲ့ခြင်းဟာကယ်တင်ရှင်ယေရှုခရစ်တော်လူသားတွေကိုကယ်တင်ဖို့ရန်ကြွစင်းလာခြင်းဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ကပြောလေငါ့ကိုယုံကြည်တဲ့သူတဲ့ယုံကြည်လက်ခံတဲ့သူအားလုံးကတဲ့ဟာဝရအသက်ရမယ်ဒီကနေ့
ဖျားစကားနားမထောင်ဘဲနဲ့အပြစ်ထဲရောက်သွားတယ်ဖျားစကားနားထောင်ပြီးယုံကြည်တဲ့လူလာတဲ့အပြစ်ငယ်ရဲကလုံးမယ်ဒီကနေ့ခရစ်မတ်ဆိုတာလူအပေါင်းတို့ကိုကယ်တင်ရေးပေးဖို့ကြွားစင်းလာတဲ့နေ့ဦးနေ့နဲ့ပဲဖြစ်ပါတယ်ဒါကြောင့်လည်းချမ်းသာကပြောတယ်ဗျတိမောသေဩဝါဒစာပထမလောင်းအခန်းကြီး1ငယ်7မှာပြောတာဖြစ်ပါတယ်ကျွန်တော်စူးစမ်းလို့မရဘူးဒါပေမဲ့ကိယောကတ်ကိုယုံယုံရင်ကယ်တင်ရမယ်။ဘာကြောင့်ပြောနိုင်တယ်လဲဆိုရင်တိမောသေဩဝါဒစာပထမဆုံးအခန်းငယ်15မှာဂတိရှိပါတော်ကြောင့်ဖြစ်တယ်။ဘာပြောလဲ?ယေရှုခရစ်ပြီတဲ့အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းငါဤလောကကိုကြွတာတော်မူသည်ဟူသောစကားသည်သစ္စာတရားကြီးအကျွင်းမဲ့ခံပါသောစကားဖြစ်၏။တကယ်ယေရှုဤလောကကိုကြွလာတာဘယ်မဲ့နှပေါင်းနှပေါင်းကျော်ချင်းကာလာတော့ဘယ်လိုညွန်သွားသေးလို့ဒီမှာဝေးကွာလာတဲ့ကယ်တင်ရှင်သခင်ယေရှုခရစ်တော်ကဘာကြောင့်ကြွလာလဲဆိုရင်တဲ့အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းငါကြွလာတာဖြစ်တယ်ဒီကနေ့ဓမ္မမိတ်ဆွေညီကောင်မများတရားနာပရိသတ်များပြန်လဲစင်ရင်ကြည့်အောင်ကျွန်တော်အပြစ်ထဲကနေလူငင်းချမ်းသာကိုရဖို့ရန်ကုသိုလ်ကောင်းမှုကလည်းမတတ်နိုင်အကျင့်ဒီလကလည်းမတတ်နိုင်အလူဒါကလည်းမတတ်နိုင်ကျိုးစားမှုမှန်သမျှကမတတ်နိုင်ပေမဲ့ဘုရားသခင်သားတို့ယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသောမြောက်သာဝရတက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးသည်သောသားတော်ကိုစွန့်တော်မူသည့်တည်းလောကီသားကိုချစ်တဲ့တွေ့တဲ့သူကြွစင်းလာရခြင်းအဓိကသေးပေကပြည့်ရှိသောသူတို့ကိုကယ်တင်ဖို့ရန်ကြွစင်းလာခြင်းဖြစ်တယ်အပြစ်ကင်းတဲ့လူတရားမှမရှိပါဘူးအပြစ်ရှိတဲ့သူတွေပဲဖြစ်ပါတယ်အဲ့ဒါအပြစ်ရှိတဲ့သူကိုကယ်တင်ဖို့ရန်ကြွတ်စင်းလာတဲ့ဒါကိုကြွတ်စင်းလာတဲ့နေ့ကဘာဖြစ်လဲဆိုရင်ခရစ်မတ်ပဲဖြစ်ပါတယ်ချစ်တဲ့မိတ်ဆွေများခရစ်မတ်ဒီကရင်လူမျိုးတွေရဲ့ပွဲမဟုတ်ပါဘူးခရစ်မတ်ဒီကချင်လူမျိုးတွေရဲ့ပွဲမဟုတ်ပါဘူးခရစ်မတ်ဒီချင်းလူမျိုးတွေရဲ့ပွဲမဟုတ်ပါဘူးခရစ်မတ်ဒီအမေရိကန်နိုင်ငံလူမျိုးတွေရဲ့ပွဲမဟုတ်ပါဘူးခရစ်မတ်ဒီကဘာလို့ကဘာသာအားလုံးလို့အပြစ်သားအားလုံးလို့နဲ့သက်ဆိုင်တဲ့ကယ်တင်ရှင်ကိုပေးမဲ့ဝမ်းမြောက်ဖွယ်ရတဲ့ဒေသကိုပေးတော့နေသူနည်းပဲဖြစ်တယ်။ဒါကြောင့်လည်းရှင်လူကပြောရင်အခါညနစ်ထဲမှာပြုစုထားတဲ့နှုတ်ဘတော်ရှိပါတယ်။ရှင်လူကပြောတဲ့နိုင်နစ်အငယ်၈ကနေ၁၄ကိုကြည့်တဲ့အခါမှာရှင်လူကပြောတဲ့နိုင်နစ်အငယ်၈ကနေ၁၄ကိုကြည့်တဲ့အခါမှာတကယ်ဖြစ်ရမှန်လေးတူကိုပြောတွေ့တာဖြစ်ပါတယ်။ထို့ပြင်မှာသိုးထင်းတို့သည်မြင့်ကတော်ရနိုင်ပြီးခေါ်တယ်။မိမိသိုးစုကိုစောင့်နေကြသည်ဖြစ်၏။ဘာဝတိုင်းကောင်းကင်တမမီသူတို့နာမှာပေါ်လာ၏။ပေါ်ဝန်းကျင်၌ဘာဝတိုင်းဘုံတော်သွန်တော့တည်းနဲ့သူတို့ဒီအောင်ကြောက်ရွံ့ခြင်းတို့ရောက်ကြ၏။ကောင်းကင်တမကလည်းကြောက်ရွံ့ခြင်းမရှိတတ်နဲ့လူအပေါင်းတို့သည်အလုံးဝမ်းမြောက်ဝမ်းသာစရာတည်းကိုနာမည်သင်တို့အားချပြောရ၏။ယနေ့တွင်ဒါဝိဒ်ညို့၌သခင်ခရစ်တော်သည်သောကေတင်သောအရှင်မီသင်တို့ဘုရားကဝါဉင်ခြင်းကိုခံတော်မီသင်တို့ဒီအမေတမိတ်ဖြစ်တဲ့အမိနီဟုကသုံးငယ်သည်အဖို့နှင့်တိုက်ကြီး၍နွားစခွင်း၌တိတ်ထားတဲ့ရှိပြီကိုတွင်ကြ၏ဟုဆိုပြီးလေကိုကောင်းကင်တမန်နှင့်အတူကောင်းကင်ဘိုးကြီးများတို့သည်ချက်ချင်းတင်ရှား၍ကောင်းကင်ဘဝဲဝဲဘုရားသခင်သည်ဘုံကြီးတော်မူစေသည်ရည်ကြီးပေါ်၌လေငြိမ်သက်ခြင်းရှိစေတည်းလူတော်ဘာမြတ်တာကရုဏာရှိစေတည်းဟုဘုရားသခင်ကိုချီးမွမ်း၍မွတ်ဆိုကြ၏တတိကဗတိမြို့မှာဖြစ်သွားတဲ့ကြောင့်ကလေးပါလူတွေနှစ်နှစ်ပေါင်းကျော်တော့လူသားတွေကိုချင်းသွားကြည့်တဲ့ဘုရားလူသားတွေပေါ်မှာကယ်တင်ခြင်းပေးခြင်းနဲ့ဘုရားကကောင်းကင်ဘုံပလင်စီတွေကိုဆုံးပြီးလူလောကမှာလူစားတိကိုခိုင်းဖို့ကြားစင်လာတဲ့အခါမှာမေရောမာယီဝမ်းကနေပြီးတန့်ရှင်းသောပရိသတ်တွေအချင်းမွေးဖွားဖို့ရန်ချိန်ကြလာတဲ့အခါမှာသူဘက်တင်မျိုးရောက်လာတာဖြစ်ပါတယ်။ဘက်တင်မျိုးရောက်လာတဲ့အခါမှာသူ့မှာနေစရာအများရှိဘူးတဲ့ဘုရားနေပုံပြနေတယ်။ဘယ်နေရာမရလဲဆိုရင်နွားတင်းကုတ်တခုပဲရပါတယ်။အဲ့ဒီလိုနွားတင်းကုတ်မှာမွေးဖွားတဲ့အချိန်မှာကောင်းကင်တမန်တွေကပထမဆုံးဘုသူစီပေါ်လာတယ်ဆိုရင်တိုးထင်းပြည်စီပေါ်လာတာဖြစ်ပါတယ်။အဲ့ဒီအချိန်ခါတမယမှာသိုးထိန်ဆိုတာအလုံးမအောက်တန်းချတဲ့အနည်းဆုံးသောလူသားတွေဖြစ်တယ်
တော့ယေရှုခရစ်တော်ဝိပါခြင်းကိုဘယ်သူကစာပြီးသိမရလဲဆိုရင်အနေသောအမှန်ပါဆုံးအစင်းရဲ့ဆုံးသောလူတန်းသားတွေကစာပြီးတွေ့ရတာဖြစ်ပါတယ်ဒီချိန်မှာကောင်းကင်မှာလည်းကိုယ်ပြန်မတော်လေးဆိုပြီးညင်ကတော့ရလိုက်တယ်ကိုနဲ့ညင်ကမှာမိမိတို့သူကိုစောင့်နေကြသည်ဖြစ်ပြီးတော့ရမှာတိုးစောင့်နေတဲ့အခါမှာကဗရာရှင်ကောင်းကင်မှာအနာမပေါ်လာပြီးတော့ပေါ့ဝန်းကျင်နိုင်တဲ့ကဗရာပြိုင်ဘုံတော်ကတော့ချက်ချင်းအလေးကြီးလင်းလာတယ်တိုးတိမ်ကြီးလန့်သွားတယ်ဘာလဲငါတို့တခါမှလည်းမတွေ့ဘူးဒါတို့ဘာတို့ဖြစ်ရပါလဲဆိုကြောက်ညွန့်သွားတဲ့အခါမှာသူတို့ဒီတော့အောင်ကြောက်ညွန့်ခြင်းတို့ရောက်ကြတယ်ကျွန်တော်လည်းကြောက်ပါပဲသူတို့လည်းကြောက်တာပေါ့ဒါပေမဲ့အဲ့မှာကောင်းကင်ကမှပြောရဲဆိုတာအလုံးကိုတန်ဖိုးရှိရတာဖြစ်ပါတယ်ကောင်းကင်ကမှလည်းကြောက်ညွန့်ခြင်းမရှိကြနိုင်ဒီနေ့ချင်းနဲ့ဒီဘုံမှာမြင်လားလူတွေကကြောက်တတ်ပါတယ်ဘာလို့ကြောက်လဲဆိုတော့သူ့ရင်မှာကြောက်နေတာဘာကြောင့်သူမှာကြောက်လဲဆိုတော့သူကြီးပဲသွားမယ်မှမမသိလားကိုကိုနဲ့ကလည်းကောင်းတာတစ်ခုမှမလုပ်နိုင်ကောင်းတာတစ်ခုမှလည်းမလုပ်ဖြစ်လုံးလုံးလည်းမတတ်ကုသိုလ်ကောင်းနဲ့လည်းအဖြစ်ကမလွတ်အကျင့်ပြီးသားနဲ့လည်းအဖြစ်ကမလွတ်အလူဒါနာနဲ့လည်းအဖြစ်ကမလွတ်တော့သိရင်ငါပဲသွားမလဲဆိုပြီးစိုးရင်ပူပန်ပြီးကြောက်ရွံ့တုန်တော့နေတဲ့အခါမှာလူတွေကြောက်ရွံ့ခြင်းကိုဝမ်းမြောက်ခြင်းဖြစ်စေတဲ့အရာကတော့ကယ်တင်ရှင်ယေရှုခရစ်တော်ဒီကနေ့ဝင်ပါနေတဲ့ပါလေ။ကောင်းကင်မှာလည်းကြောက်ရွံ့ခြင်းမရှိရနဲ့တဲ့။လူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစွာသတင်းကိုငါပြီးသင်တော်ကြားပြောရ၏။လူအပေါင်းနဲ့ဒီကနေ့တရားနာပရိသတ်အားလုံးကဘာသူကဘာသားအားလုံးအလုံးလုံးဝမ်းမြောက်ဝမ်းသာလုံးအလုံးဝမ်းမြောက်ဝမ်းသာကြတဲ့ယေရှုခရစ်မွေးဖွားခြင်းဟာလူသားအားလုံးတို့အတွက်အလုံးဝမ်းမြောက်ဝမ်းသာကြတဲ့နေ့ဖြစ်တယ်။အာမင်္ဂလာမမင်္ဂလာလို့ကူးကြောင်းတဲ့အချိန်အခါသမယနေ့ဖြစ်ပါတယ်။ဒါကြောင့်ဖြစ်တဲ့ဤကောင်မများလောကဝမ်းမြောက်ဖျားချွာလာတဲ့မြေကြီးဘယင်ခံယူဒီကနေ့လောကသားတွေဝမ်းမြောက်ခြင်းရှိဝင်ယေရှုခရစ်တော်ကျွတ်စင်းလာဒီကိုခရစ်မတ်ကျွန်တော်တို့ခေါ်ဆိုနေမယ်ဒီပါ။အဲတော့လူအပေါင်းတို့ဒီတဲ့အလုံးဝမ်းမြောက်ဝမ်းသာစွာတည်းကိုနာမည်တင်တော်ကကြားပြောတယ်။ကောင်းကင်ကမကကိုလေးကြီးဆိုတော့အလုံးဝမ်းမြောက်စွာကောင်းကင်တည်းမင်းတို့ကုသိုလ်ကောင်းမှုနဲ့လည်းမရနိုင်တဲ့အရာအကျင့်ဒီလာနဲ့လည်းမရနိုင်တဲ့အရာအလူဒါနာနဲ့လည်းမရနိုင်တဲ့အရာကိုဘုရားသခင်ကိုယ်တော်ကကျွတ်စင်းပြီးမင်းတို့အပြစ်ကိုဖြေလွတ်ပေးဖို့ရန်ကျွတ်စင်းလာပြီဆိုတာကဝမ်းသာစွာဓမ္မရှုမှလေ။ယနေ့တွင်တဲ့အောင်ကြီးမင်းရဲ့နေရာပေါ်ပြတယ်ဒါဝိညွတ်နိုင်သည်ခရစ်တော်ဒီဥသောကေတင်သောအရှင်သည်ဒါဝိညွတ်မှာသခင်ခရစ်တော်ဒီဥသောကေတင်သောအရှင်ဘယ်နေရာကေတင်မှာလဲအပြစ်သေးကနေရွေးနှုတ်ကေတင်မှာသားယောက်သားကိုဖွားမြင်နေပြီးဘုရားသည်မိမိလူတို့ကိုအပြစ်မှာကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောဤကိုမှတ်ရမယ်လို့ကောင်းကြီးကဆိုရဲဆိုပြီးမှတ်တယ်ရှင်မတဲ့ကနေ91ငါက27မှာဆိုတာလို့ဒီကနေ့ရှင်တို့ကပြောနိုင်နှစ်မှာလည်းတန်ကြီးတဲ့ခါမှာသခင်ခရစ်တော်ဘီးတော်ကယ်တင်တော်အရှင်ဒီကနေ့အပြစ်ထဲကနေကယ်ချွတ်ပြီးကျွန်တော်တို့သာဝရဒုက္ခချမ်းသာပုံနဲ့ကိုပေးဝင်မဲ့အရှင်လောကဒုက္ခဆင်းရဲခြင်းနဲ့ပျော်ရွှင်ဝမ်းမြောက်ငြိမ်သက်ခြင်းနဲ့ပြည့်ဝတဲ့ကောင်းကင်ဒုက္ခချမ်းသာပုံနဲ့ကိုရောက်စေမဲ့အရှင်သခင်မွေးဖွားခဲ့ပြီဖြစ်တယ်။အဲဒီမွေးဖွားတဲ့အရှင်ကဘယ်လူမျိုးတွေနဲ့သက်ဆိုင်တယ်လို့စဉ်းစားရင်ဘယ်လူမျိုးတယောက်တဦးတယောက်ကမှဥတည်ရမလို့ကဘာသူကဘာသာအယုတ်အတအမျက်မရွေးအဖြူအနေဝါအစိမ့်မရွေးကဘာသူကဘာသာအလုံးကိုအပြစ်ထဲကနေလဲချွတ်ပြီးဖျားသခင်ရဲ့လူကောင်းကင်ဒုက္ခချမ်းသာပုံမှာဝင်စားနိုင်ဖို့ယံကြွားစင်းလာတယ်တဲ့ဒါကြောင့်သခင်ယေရှုခရစ်တော်ဒီဥသောကယ်တင်တော်ရှင်သည်သင်တို့ဘုရားမှာဘွားမြင်ခြင်းကိုခံတော်မူ၏တဲ့ဒီကနေ့မိတ်ဆွေများတလောက်ကောင်းတဲ့သတင်းကောင်းပမာရှိမှလဲကျိုးစားတာမရပါနဲ့ကိုးစားရင်တော့ရနိုင်တယ်ကျိုးစားပေမဲ့ငရဲသွားမှာပဲဒါနဲ့သခင်ယေရှုခရစ်တော်ကဲ့ရှင်ဖြစ်တယ်ဆိုတာနှလုံးသားနဲ့ယုံကြည်ကိုးစားပြီးလက်ခံလိုက်ရင်ယနေ့လက်ခံယနေ့သင်ဒီဒုက္ခချမ်းသာမှုဝင်စားရမှာဖြစ်တယ်ဒါကြောင့်ကြောက်ရွံ့စရာမလိုတော့သေခြင်းကိုဘယ်လိုနည်းနဲ့မှကြောက်စရာမလိုတော့ဘူးဘာကြောင့်သေခြင်းကိုကြောက်စရာမလိုဘူးလဲဆိုရင်ချမ်းသာမှာတစ်ချက်ပြန်ပြီးကြည့်အောင်ကောရင်သူဝါဒစာပထမဆုံးအခန်းကြီး15မှာကောရင်သူဝါဒပထမဆုံးအခန်းကြီး15မှာကျမ်းစာကလို့ပြောပါတယ်အငယ်55ကဩသိမင်းသင်ဦးလက်နဲ့ဒီအပေါ်မှာရှိသနည်းဩမနလာနိုင်ငံသင်အောင်ခြင်းဒီအပေါ်မှာရှိသနည်းသင်မင်းလက်ကဒုစရိုက်ပြည်သည်ဒုစရိုက်ဒီတကူကပြညာတရားဖြစ်သည်
ငါတို့သခင်ယေရှုခရစ်အားဖြင့်ဒါတော့ဖတ်မယ်ငါတို့သခင်ယေရှုခရစ်အားဖြင့်ဒီကနေ့မွေးဖွားခြင်းခံရတော့ယေရှုခရစ်အားဖြင့်ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားဖတ်ပြီးလဲအောင်ခြင်းဖြင့်ကိုပြေတော်မူသောဘုရားသခင်ယေရှုတော်သည်ကြီးလှသွားတကားအောင်ခြင်းဖြင့်ပြေတယ်ဘာမှမောင်းသွားလဲကျွန်တော်တို့လောကကိုအောင်သွားခြင်းဖြစ်တယ်အပြစ်ငယ်ငယ်တွေကလည်းလွတ်မြောက်သွားခြင်းဖြစ်တယ်ဒီကနေ့ဓမ္မမိတ်ဆွေတွေသိမ်းပေးသွားမယ်။ဒါကိုစဉ်းစားလို့ပါပဲ။ဓမ္မမိတ်ဆွေတွေသိမ်းပေးသွားမယ်။အဖြေရှိပြီလား။သောတော်ကလည်းယောဘကဓမ္မဆုသားတို့လူသည်တဲ့သိပြီးဆွေးမိတတ်တယ်။အသက်ချုပ်ပြီးရင်ဘယ်သွားမလဲမေးထားပါလား။အဲ့မဲ့နှုတ်ကပတ်တော်မှာအဖြေရှိပါတယ်။အဲ့နှုတ်ကပတ်တော်မှာအဖြေတိုင်းကျွန်တော်ယုံကြည်လက်ခံမယ်ဆိုရင်သင်သည်သိလွန်တော်တဲ့အသက်ရှင်မှာဖြစ်ပါလေ။ဒါကြောင့်လည်းရှင်ယောဘပြင်ခန်းကြီး7အငယ်27နားမှာရှင်ယောဘပြင်ခန်းကြီး7ငင်းနေဆက်နာယေရှုကလည်းနာမည်ထားရခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်၏ငါကိုယုံကြည်သောသူသည်ဖိတ်လုံးတော်လည်းရှင်လည်း၏ဒီကနေ့အဲ့ဒါသတင်းကောင်းတာဒီကနေ့ဖြစ်တဲ့ညီမမများသတင်းကောင်းကမင်းတို့ကြိုးစားရင်မရတာကိုယုံကြည်ရတဲ့ရမယ်ရဖြစ်တယ်မင်းတို့မကြိုးစားနဲ့ကိုးစားပါတဲ့ယေရှုကနာမည်ထားရခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်၏ငါကိုယုံကြည်သောသူသည်ဖိတ်လုံးတော်လည်းရှင်လည်း၏ငွေ26ပါရှင်ရောင်းဘရမခိုင်း7ငွေ26ပါဆက်ပြောတယ်ငါကိုယုံကြည်၍အသက်ရှင်တော်သူရှိသမျှတို့ဒီလေသွေရင်ချင်းနဲ့အစမပြတ်ကင်းလို့ချရလိမ့်မည်ဘလောက်ဝမ်းသာကြကောင်းသွေရင်ချင်းနဲ့အစမပြတ်ကင်းလို့မှာဒီကလေးသွေရင်ချင်းနဲ့အစမပြတ်ကင်းလို့မယ်ဆိုတာဒီကိုခန္ဓာသွေးကြီးကိုပြောတာကတကယ်ကဝိညာဉ်သွေးကြီးဖြစ်တယ်ဝိညာဉ်ပျက်စီးခြင်းကိုဆိုလိုခြင်းဖြစ်တယ်ဝိညာဉ်အပေလာခြင်းကိုဆိုလိုခြင်းဖြစ်တယ်သေးတဲ့အချိန်မှာဒီကနေ့ခန္ဓာတော့သေမှာပါလူဆိုတာသေမျိုးဆိုတဲ့အတိုင်းခန္ဓာတော့တနေ့ကိုတနေ့သေရမှာဖြစ်တယ်ဒါပေမဲ့သေပြီးရင်ပဲသွားမယ်ဆိုတာဖြစ်မသိရင်ယေရှုကအဖြေပေးပါတယ်ငါသည်လမ်းကြီးဖြစ်တယ်တမန်တော်လည်းဖြစ်တယ်အသက်လည်းဖြစ်တယ်ငါကိုအမိမပြုနဲ့ပဲသူများတပည့်တော်ထံသို့မရောက်ကြလို့ရှင်ယောဟန်ခရစ်တိုင်းဆက်လေးငယ်6မှာဆိုပါတယ်ရှင်ရခရိုင်ခိုင်းဆလေးနေတော့ကငါမိမန်းကြီးဖြစ်တယ်တမာတရားလည်းဖြစ်တယ်အသက်လည်းဖြစ်တယ်ငါ့ကိုအမိမပြုနိုင်ဘဲသူများခမီးတော်ခံလို့မရောက်ရဒါကြောင့်ဒီနေ့ဓမ္မမိတ်ဆွေများလောကီလူလောကီသားများကဘာသူကဘာသားများကိုယ့်အပြစ်ထဲကနေလွတ်ငြိမ်းချမ်းသာဝင်ရပြီးကောင်းကင်ဒုက္ခချမ်းသာဖို့ဝင်ဖို့ရန်ယေရှုခရစ်တော်ဒီလောကမှာကြွသင်းပြီးမွေးဖွားခြင်းခံတယ်အဲ့ဒါသတိကောင်းပဲဖြစ်ပါတယ်သတိကောင်းကယုံကြည်လက်ခံပဲဆိုရင်တဲ့သေလွန်တော်လည်းအသက်ရှင်ရနိုင်တယ်ယုံကြည်လက်ခံရဆိုရင်သေလွန်တော်လေအသက်ရှင်ရနိုင်တယ်။ဒါကြောင့်ခရိယန်ရဲ့အသက်တာယုံကြည်သူခရိယန်ရဲ့အသက်တာမှာသေခြင်းကိုဘယ်တော့မှကြောက်ရွံ့ရမှာမရှိဘူး။ဒါကြောင့်ကျွေးကြော်ဖို့ပဲလိုတယ်။ဒီကနေ့ဒီမှာရှိညီကောင်မများညီကောင်တို့အနေနဲ့နေငယ်ပြီးသတိခံပေးခြင်းနဲ့ကောရိန္သုဝါဒစာဒုတိယဆောင်ခန်းကြီး9အငယ်1ထဲမှာကောရိန္သုဝါဒစာဒုတိယဆောင်ခန်းကြီး9အငယ်1မှာယာယီတဲ့တော်ငါတို့ယေမီပြက်လေဒီနေ့ဒီကိုခန္ဓာကတော့ပြည့်စုံသွားမှာပါပုံပြည့်သွားမှာပါဒါပေမဲ့အတွင်းမှာရှိတဲ့ဝိညာဉ်ဒုတိယကိုခန္ဓာမပြည့်စုံရတဲ့အောင်သခင်ယေရှုခရစ်ကိုယုံကြည်လက်ခံပြီးသခင်ယေရှုပြုခဲ့တဲ့အမှုကျွန်တော်တို့အတွက်လောကကနေမှာအသေးခံနေသင်ယုံကြည်ခံတဲ့၃ရက်မြောက်တဲ့နေ့မှာယေရှုမသေးခြင်းမအောင်မြင်တဲ့ကယ်တင်ရှင်သခင်ယေရှုခရစ်ကိုယုံကြည်လက်ခံမယ်ဆိုရင်တဲ့ကိုယ်ခန္ဓာရဲ့ယာတိယာတိတဲ့ဖြစ်တဲ့ငါတို့မြေအိမ်ကြီးကပြတ်သွားပြီလေ။ကောင်းကင်ဘုံကလူလက်ပြုတ်လို့တဲ့ခရီးသခင်ဖန်ဆင်းတော်မူသောမိစ္ဆာသာရရှိကြောင်းကိုငါတို့သိကြတယ်။ဒီနေ့ဒီနေ့ဖြစ်တဲ့ညီမောင်မောင်များကောင်းကင်နိုင်ငံမှာမိစ္ဆာသာရရှိတဲ့ကယ်တင်ရှင်ယေရှုခရစ်မွေးဖွားခြင်းကဒီနေ့ခရစ်မတ်ပွဲလို့ဆိုနေတဲ့ပွဲကလူတစ်မျိုးတည်းပဲမဟုတ်ပါဘူး။တနိုင်ငံတဲ့ဘုံပါဘူးကဘာသူကဘာသာအလုံးအပြစ်ရှိတဲ့သူအလုံးအပြစ်နဲ့မကင်းတဲ့သူအလုံးကိုကယ်တင်ဖို့ရန်ကြွဆင်းပြီးကယ်တင်ယေရှုခြေဆုအပြစ်တွေကနေကယ်ချွတ်မဲ့ဖခင်ရှင်ကောက်မြတ်သောတည်ကိုပေးဖို့ရန်ဖြစ်တယ်အဲ့အချုပ်ပါခြင်းပြန်ပြီးစဉ်းစားရင်လူတွေအပြစ်ရှိတာကဘာကြောင့်လဲမတရားခြင်းတော့မဟုတ်လူတို့တော့တန်းလို့ပစ္စည်းခိုးလို့ဒီကနေ့ဆိုရင်ပြည့်ရှိလာတာကသူ့ပဲရှိဖရာစကားနားမထောင်ရလို့ဖြစ်ပါတယ်ဖရာစကားနားမထောင်တဲ့အနေကစားပြီးလူဟာအပြစ်သားဖြစ်လာတယ်အပြစ်သားဖြစ်ရကနေသေခြင်းတရားဝင်လာတယ်
သင်ခြင်းတရားဝင်ပြီးတော့အပြစ်စီရင်တရားနဲ့ပါလာတဲ့အတွက်လူဟာသင်ပြီးရင်အပြစ်တရားကြောင့်အပင်ငယ်ရဲကိုလာမှာပဲဖြစ်တယ်ဒီကနေ့စဉ်းစားဖို့လိုပါတယ်နဖူးပေါ်ပဲတင်းတင်းလက်ပေါ်ပဲနဖူးတင်းတင်းဒီကနေ့ချစ်တဲ့ဒီကောင်မမများတေချာစဉ်းစားပါကိုယ်တော်လည်းမဆက်မီဆက်တော့လည်းမကွေးမီမျက်စိတမိတ်တည့်တည့်တည့်မှာခန္ဓာထဲကနေဝိညာဉ်သွားပိုင်းသင်ဝိညာဉ်ပဲသွားမလဲသာဝရနိုင်ငံနိုင်ငံရှိတယ်သာဝရကောင်းရင်ဒုက္ခချမ်းသာဖို့နောက်တစ်နိုင်ငံသာဝရမီးငဲအိုင်ဖြစ်ပါတယ်ကျွန်တော်တို့ကတော့ဒီကနေ့မိတ်ဆွေတို့ကိုဖိတ်ခေါ်နေတယ်သာဝရဒုက္ခချမ်းသာဖို့ရောက်ဖို့ရယေရှုခရစ်တော်ယုံကြည်လက်ခံပါယေရှုခရစ်တော်ကဝန်လေးတွေပင်မသောသူပေါင်းတို့ငါခံဖို့ပါချတော့ငါဒီချမ်းသာပြီးမယ်လို့အလုံးကိုဖိတ်ခေါ်ရရှိပါတယ်ဒါကြောင့်အဲ့ဒီယေရှုခရစ်တော်ရဲ့ဖိတ်ခေါ်တော်ကိုလက်ခံပြီးယနေ့ပဲယေရှုခရစ်တော်မိမိကိုယ်နဲ့မိုင်ရှင်သခင်နေနဲ့ယုံကြည်လက်ခံကြပါသလားရှင်ရောပြမခံငါအငယ်24နဲ့ဒီကုန်းထုတ်ပြီးနဲ့ငါမှငါဆိုသည်ကငါစကားကိုနားထောင်၍ငါကိုစေလွတ်တော်မူသောသူကိုယုံကြည်သောသူသည်ဟာရပွဲကိုရသည်ဖြစ်၍အပြစ်စီခြင်းကိုခံရသေခြင်းမှာအသက်ရှင်ခြင်းသို့ဦးမြောက်သောသူဖြစ်တယ်ဘုရားရှင်ရောက်စတဲ့ကိုကျွဲဝါသွားပါပြီတောင်းပါလေတနာတော်စတောင်းအောင်ကောင်းကင်ဘုရားရှင်ဖခင်ဗျာမြတ်စွာဘုရားအပြစ်သားများကိုချစ်တဲ့ဘုရားအတွက်ကျေးဇူးတင်နေအပြစ်သားများအားလုံးကိုအပြစ်မှလွတ်ငြိမ်းချမ်းသာဝင်ပေးဖို့ယံကောင်းကင်ဘုရားရှင်စိတ်ကိုဆုံးပြီးလူလောကမှာလူစားတိကိုခံယူတဲ့ဒရာဒီကုန်းနဝကတိုင်ပေါ်မှာအသွေးသွန်းလောင်းပြီးသင်ညိုခြင်းကိုခံယူကသောရေကဘုန်းကြီးတို့ယေရှုမင်းကြီးကိုအောင်ရတဲ့ဘုရားသခင်ကိုရောခြင်းကိုယုံကြည်ရင်ပြစ်ကလွတ်မယ်ဆိုတဲ့တန်ယနေ့တရားနာပရိသတ်များဒီတည်စကားကောင်းသောတည်စကားဝမ်းမြောက်ဖွယ်ကောင်းတဲ့တည်ကောင်းကိုကြားတဲ့တိုင်းကိုရောခြင်းကိုယုံကြည်လက်ခံပြီးတမန်တော်ပဲစိတ်ချစေတော်မူပါလက်တော်ထဲအပ်ပါလေပတ်ပြန်ကောင်းကြီးပြီးပါကိုရောခြင်းယုံကြည်တဲ့သာသမီတိုင်းပြည့်စုံခြင်းတော်ရောက်မှုဆိုတာသိရပါလေကိုရောခြင်းဒီကောင်းပြီးလို့ချစ်တော်ကြောင့်ဒီကဲ့သို့ကဲယေရှုခြင်းကိုပေးကြောင်းနဲ့နားလည်ရပါ යි ဩဘာသာရမြတ်စွာဘုရားလူသည်ပေတတ်ပါ၏။သေရင်ခန္ဓာကိုယ်ကတော့ညီကြီးဖြစ်သောကြောင့်ပေါက်ပြက်ပြီးပြည့်စုံတော်မှာဖြစ်ပေမဲ့လူထဲမှာရှိတဲ့ဝိညာဉ်သည်ကိုရောရှင်တဲ့ပြည့်ပြည့်လာတဲ့ဝိညာဉ်ဖြစ်သောကြောင့်ကိုရောရှင်ရဲ့စကားကိုပြန်လည်နားထောင်ပြီးကိုရောရှင်ကိုယုံကြည်ပြီးအသက်ရှင်မယ်ဆိုရင်တော့တမန်တော်အတွက်ဒုက္ခချမ်းသာဖို့ဝင်ရည်ဖြစ်ပြီးဘုရားဒီဝိညာဉ်ကကိုရောရှင်ကိုမယုံကြည်ပဲနဲ့တမန်တော်ကူးပါရင်သာဝရမီးနေရတဲ့ကြောင့်ဖြစ်ကြမှုသိရတော့ယနေ့တရားနာပရိသတ်အားလုံးကိုရရှင်တို့တော်တော်မူပါတို့တည်တော်မူပါကိုရရှင်တို့ကြောင့်မသိစေတော်မူပါယနေ့ခရစ်မတ်အချိန်ကာလကိုရရှင်မွေးဖွားရာအချိန်ကာလမှာလူပေါင်းတို့သည်ဝမ်းမြောက်ခြင်းနဲ့ပြည့်ဝစေပြီးကယ်တင်ယေရှုယေရှုကိုခံစားနိုင်ရပါမည်ကြောင့်ကယ်တင်မရှင်သခင်ယေရှုခရစ်တော်ဘုရားနာမ၌ဆက်ကအနုဆုတောင်းပထနာပြုကြပါယပတော်ရမြတ်စွာဘုရားသခင်အာမင်နာSee you, Nene. Hallelujah. This is the day.